Hello everyone, Sasa English language school နဲ့ကြိုဆိုပါရစေ။ English ကိုအခြေခံမှစပြီးတော့လေ့လာနေတူပြီ။ Now set study လုပ်ချင်တဲ့လူတွေလည်းရည်ရွယ်ပြီးတော့ကျွန်တော်ဒီ video လေးကိုမျှဝေပေးခြင်းဖြစ်ပါတယ်။အဲ့တော့ကျွန်တော်ဒီနေ့မျှဝေပေးမယ့်အကြောင်းအရာလေးကတော့ present perfect tense နဲ့ပတ်သက်ပြီးတော့ဖြစ်ပါတယ်။အဲ့တော့ကျွန်တော်နဲ့အတူတူ present perfect tense ကိုလိုက်ကြည့်လိုက်ကြအောင်။ Okay. Okay. ပထမအဆုံး present perfect present perfect ကိုဘယ်နေရာမှာသုံးလဲဆိုတော့ an action နဲ့လှုပ်ဆောင်မှုတစ်ခု or ဒါမှမဟုတ် situation that အဲ့ဒါတဲ့ status ဆိုတော့စခဲ့မယ် in the past အတိတ်မှာစခဲ့ပြီးတော့ and continues in the present လက်ရှိအခြေအနေထိတက်ရောက်နေတာဒီလိုအခါမျိုးမှာ present perfect ကိုသုံးမယ်။ဒါနောက်ဒုတိယတစ်ချက် an action လှုပ်ဆောင်မှုတစ်ခု perform နဲ့ during a period အဲ့တော့ perform ဆိုတော့ဘာဖြစ်လဲဆိုတော့ပြုလုပ်တယ်during a period during ဆိုတာအတော်အတွင်း a period ဆိုတော့ကာလအပိုင်းခြားအတော်အတွင်းမှာပြုလုပ်တဲ့လှုပ်ဆောင်မှုတစ်ခုပြုလုပ်ခဲ့တဲ့လှုပ်ဆောင်မှုတစ်ခု that အဲ့ဒါတဲ့ has not finished yet မပြီးဆုံးသေးဘူးဒါတော့တတိယတစ်ချက်အနေနဲ့ a repeated action နဲ့ repeated action ဆိုတော့ထပ်ခါလုပ်တဲ့လှုပ်ဆောင်မှုတစ်ခု in a specified period specify ဆိုတာမတိကျမရည်ရတဲ့ period ဆိုတော့ကာလအပိုင်းခြားမှာ between the past and now ပြောချင်တာအတိတ်နဲ့ယခုအခြေအနေရဲ့ခြားမှာမတိကျမရည်ရတဲ့ကာလအပိုင်းခြားမှာထပ်ခါလှုပ်ဆောင်တဲ့အရှင်အနေနဲ့သုံးမယ်နောက်တစ်ခု an action နဲ့ that အဲ့ဒါ was completed in a very recent past လှုပ်ဆောင်မှုတစ်ခု that အဲ့ဒါ was completed ဆိုတော့ပြီးဆုံးခဲ့တဲ့ in the very recent past recent ဆိုတာတိတ်မကြာသေးမီအချိန်ကာလ past ဆိုတော့တိတ်မကြာသေးမီအတိတ်ကာလတစ်ခုပေါ့ expert အဲ့ဒါကိုဖော်ပြမယ် by using just နဲ့သုံးမယ်ဥပမာဆိုပါတော့ထမင်းစားပြီးပြီလားဒါဆိုရင်အခုလေးတင်စားပြီးတာဒါဆိုရင် just နဲ့သုံးပြရမယ်ဒီလိုမျိုးပေါ့နောက်တစ်ခု an action နဲ့လှုပ်ဆောင်မှုတစ်ခု one the time is not important အဲ့တော့ present perfect နဲ့သုံးတဲ့အခါမှာအချိန်ကအရေးမကြီးဘူးเนาะ time ဘောစကားလုံးထည့်ဖို့မလိုဘူးမနေ့ကလုပ်ခဲ့တယ်တော့ဒီနေ့ကလုပ်ခဲ့တယ်เนาะမနက်ကလုပ်ခဲ့တယ်တော့စသည်ဖြင့်အချိန်မလိုဘူးကဲ example လေးကြည့်လိုက်အောင် I have lived in New Zealand since 2008ကျွန်တော်က New Zealand မှာနေတာ2018ခတည်းက Now he has been to the cinema twice this week ဒီပတ်သူကရုပ်ရှင်ရုံကို2ကြိမ်သွားကြည့်ပြီးပြီ Now I have visited New York several times ငါ New York မြို့ several times ခဏရောက်တယ်ခဏအလည်ပတ်သွားတယ် Now I have just finished my duty အဲ့တော့ငါရဲ့တောင်းကိုအခုလေးတင်ပြီးတာငါလည်းအခုပဲလုပ်စရာရှိတဲ့အလုပ်တွေအကုန်လုံးအခုလေးတင်ပြီးတာ And now I have eaten all the burgers တော့ငါဘာကားတွေအကုန်လုံးစားလိုက်တယ်ဘာကားတွေအကုန်လုံးစားပြီးပြီပေါ့ I have eaten all the burgers Okay ဆက်ကြည့်အောင် positive and negative ဟုတ်ကြောင်းနဲ့မဟုတ်ကြောင်းမှာဆိုရင် I will use သေးဆိုရင် have နဲ့သုံးမယ် positive မှာ negative ဆိုရင် have not ဒါမှမဟုတ် haven't he she it ဆိုရင် has positive မှာဆိုရင် has နဲ့သုံးမယ် negative ဆိုရင် has not hasn't ကြိုက်တာသုံးအနောက်က verb လိုက်မယ်သူရဲ့ပုံစံ has have verb present perfect ရဲ့ပုံစံ has have verb အဲ့တော့မေးခွန်းပြောင်းချင်တယ်ဆိုရင်ရှေ့နောက်ပြောင်းရင်မေးခွန်းဖြစ်တယ်အဲ့တော့ I will use ဆိုရင် have နဲ့မေး he she it ဆိုရင် has နဲ့မေးနောက်က verb question mark လိုက်မယ်ကဲဥပမာလေးကြည့်အောင် have you been to France နဲ့ပြင်တစ်ကိုရောက်ဖူးလားဘဝအတွေ့အကြုံမေးတာအဲ့တော့ no I haven't မရောက်ဘူး we have been to Canada ငါတို့ Canada ကိုတော့ရောက်ဖူးတယ် but ဒါပေမဲ့ we haven't been to England ကိုတော့မရောက်ဘူး Now Mary has had many different jobs Mary ကမတူညီတဲ့အလုပ်တွေအများကြီးကိုလုပ်ဖူးတယ် and ပြီးတော့ has lived in many places မတူညီတဲ့နေရာတွေအများကြီးမှာလည်းနေဖူးတယ် Now I have seen that woman before ငါဒီမိန်းမကြီးကိုအရင်တော့မမြင်ဖူးပါဘူး but မြင်ဖူးတယ်ပေါ့နော် have seen ဆိုတော့မြင်ဖူးတယ် but ဒါပေမဲ့ I can't remember where ဘာမှမြင်ဖူးတယ်ဆိုတော့မမှတ်မိဘူးနော်တချို့ဆိုရင်ရှိရမလားဟာငါသူ့ကိုလည်းဘယ်နေရာမှာလဲမသိဘူးမြင်ဖူးတယ်ဒါပေမဲ့နာမည်တော့မမှတ်မိဘူးဟဲ့
ဒီလိုမျိုးပေါ့ကတော့ how many times တဲ့အချိန်ဘယ်နှကြိမ်လောက်ပေါ့နော် has Brazil won the World Cup World Cup ဆိုတာကမ္ဘာဖလားအဲ့တော့ကမ္ဘာဖလားကိုတဲ့ Brazil ကဘယ်နှကြိမ်အနိုင်ရဘူးလဲဟိုးအတိတ်ကနေပြီးတော့အခုချိန်ထိ Brazil ကကမ္ဘာဖလားကိုဘယ်နှကြိမ်ရဘူးလဲဒီလိုမေးတာနောက်တစ်ခု present perfect ကိုတဲ့မေးခွန်းမေးတဲ့အခါမှာ ever နဲ့မေးရမယ်ဖြေရင်တော့မရောက်ဘူးဆိုတော့ never နဲ့ဖြေပေါ့ကဲမှာကြည့်အောင် has Amy ever been to Australia Amy က Aussie ကိုရောက်ဘူးလားပြောချင်တာမင်းရဲ့ဘဝမှာလို့ပြောချင်တာ in your life နော်မင်းရဲ့ဘဝမှာ Aussie ကိုရောက်ဘူးလားဥပမာမွေးကလေးကနေအခုချိန်ထိစင်ကာပူကိုရောက်ဘူးလားမလေးရှားကိုရောက်ဘူးလားစသည်ဖြင့်ဒီလိုမေးရအဲ့တော့ yes တဲ့ once တစ်ချိန်တော့ရောက်ဘူးလေအဲ့မှာ once ဆိုတာ one time နဲ့အတူတူပဲဟုတ်ပြီနော်ကဲတော့ have you ever played golf တဲ့ကောက်ရိုက်ဘူးလားကောက်ကစားဘူးလားဒီလိုမေးရအဲ့တော့ yes တဲ့ကစားဘူးတယ် I play golf along ငါဒီကောက်ကိုနော်ကောက်ရိုက်တာကစားလေးရှိတယ်အများကြီးပဲအကျင့်ရအတွက်ကစားလေးရှိတယ်ဒါကြတော့အလေးထားကိုပြောတာဖြစ်သွားပြီနော် my mother has never traveled by plane အဲ့တော့ငါရဲ့အမေကတဲ့ has never traveled ဆိုတော့ခရီးမသွားဘူးဘယ်တော့မှခရီးမသွားဘူးတဲ့ by plane ဆိုတော့လေယာဉ်နဲ့တခါမှခရီးမသွားဘူးလားငယ်ငယ်လေးရအခုချိန်ကြီးလေယာဉ်နဲ့တခါမှခရီးမသွားဘူးအဲ့တော့ I have never ridden a horse ကျွန်တော်မြင်းတခါမှမစီးဘူးမွေးကလေးရတယ်အခုချိန်ထိပေါ့ခဏ who is that man တဲ့ဟိုမျိုးသားကဘာတူလဲအဲ့တော့ I don't know ငါလည်းမသိဘူး I have never seen him before သူ့တခါမှမမြင်ဘူးနော်ဒါဆို exercise လေးလုပ်ကြည့်လိုက်အောင်Number 1မှာဆို Mary is 85 years ဆို Mary ရဲ့အသက်85ပဲ She has had an interesting life သူမရဲ့ဘဝမှာစိတ်ဝင်စားဖို့ကောင်းတဲ့အရာတွေရှိတယ်ပေါ့ What has she done သူမဘာလုပ်ပြီးပြီလဲအဲ့တော့ဒီဘက်မှာပေးထားတဲ့ဟာ verb be meet do write travel have ဒါတွေက verb တွေဖြစ်ပြီးတော့ဒီဘက်ကဟာဆက်ရမယ်အကြောင်းကြီးတွေကသူဥပမာပြထားတယ် she has had the many different jobs သူမမှာအလုပ်တွေမတူညီတဲ့အလုပ်တွေအများကြီးရှိဘူးတယ်ခဲဒါဆိုရင်ကျွန်တော်တို့ B နဲ့နည်းနည်းတွဲကြည့်အောင်နော်အဲ့တော့ she has been married 3 times လက်ထပ်တာ3ချိန်လက်ထပ်ဖူးတယ်ဗော3ချိန်လက်ထပ်ဖူးတယ်ကဲတော့ meet တဲ့တွဲမယ်အဲ့တော့ she has met a lot of interesting people ကဲတော့ do နဲ့တွဲမယ် she has done ဘာဖြစ်မလဲ she has done a lot of interesting things ပေါ့အဲ့တော့ she has done a lot of interesting things ကဲနောက်တစ်ခု write ဒါဆိုရင် she has written 10 books စာအုပ်10အုပ်ရေးပြီးပြီ travel she has traveled all over the world ဟုတ်ပြီနော် have ကတော့သူပေးထားတယ် has had many different jobs ဆိုတော့ဒါထည့်ကြရမလို့တော့နော် okay ကဲနောက်တစ်ခု put the verb တွေကိုထားပေးပါ in the present perfect သုံးပြီးတော့ verb တွေကိုထားပေးရOkay, you ever play so have you ever played golf မင်း golf ရိုက်ဘူးလားအဲ့တော့ yes I play golf a lot ကဲတော့ does Emma know Sam အဲ့တော့ Emma က Sam ကိုသိလား no she has never met him she has never met him သူ့ကိုတစ်ခါမှမမြင်ဘူး number 3 Joan's favorite film is the Howard and Bender တဲ့နော်သူအနှစ်သက်ဆုံး film ကအဲ့ဒါတဲ့အဲ့တော့ she has seen it 5 times နော်ဒီမှာအဲ့ဒါ5ချိန်ကြည့်ဘူးပဲအဲ့မှာ times မှာ s ကျန်ခဲ့ရနော် okay then number 4 Anne and Ellie have lots of books Anne နဲ့ Ellie မှာစာအုပ်တွေအများကြီးရှိတယ် and ပြီးတော့ they have read all of them အဲ့ဒါတွေအကုန်လုံးသူတို့ဖတ်ပြီးပြီ READ က read လို့ပဲအတန်ထွက်မယ်နော် then နောက်တစ်ခု have you ever written a poem yes in high school ကျောင်းမှာကဗျာတွေရေးဘူးလားဆိုတော့ yes တဲ့ကျောင်းမှာရေးဘူးတယ်။ Okay တော့ဒီနေ့ကျွန်တော်မျှဝေပေးပါတာတော့ present perfect tense နဲ့ပတ်သက်ပြီးဖြစ်ပါတယ်။အဲ့တော့မသိတာလေးရှိတယ်ဆိုရင်လည်းဒီဗီဒီယိုလေးရဲ့ comment မှာ
မေးထားကြလို့ရတယ်နောက်ထပ်သိချင်တဲ့အကြောင်းအရာလေးလေကျွန်တော်ကို comment မေးထားလို့ရတယ်ကျွန်တော်အားတဲ့အခါမှာပြန်ပြီးတော့ဖြေချပေးသွားပါမယ်ဒီဗီဒီယိုလေးကိုကြည့်တဲ့အနေနဲ့လည်းကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe လေးတွေလုပ်ထားပေးပါအောင် okay see you next video bye bye